အားလုံးကိုမင်္ဂလာအပေါင်းနဲ့ပြည့်စုံတဲ့အချိန်သမယလေးဖြစ်ပါစေလို့ရှေးဥစွာဆုတောင်းမေတ္တာပို့သပေးပါတယ်ဒီနေ့ခွန်အားယူရမယ့်ခေါင်းစဉ်လေးကတော့လူရောက်မှမြားကိုဖျက်ဆီးသည်ဖျက်ဆီးခြင်းသည်ကရုဏာလုံငန်းဖြစ်သည်ဒီခေါင်းစဉ်လေးကိုနားထောင်ကြည့်လိုက်တဲ့အခါမှာတမျိုးထူးဆန်းသောထူးဆန်းလေးပဲသို့တော်လည်းဘာကိုရည်ညွှန်းလဲဆိုတာဆက်လက်ပြီးတော့လေ့လာကြပါစို့ လူယုံမှာမြတ်ကိုဖြစ်စီခြင်းကကရုဏာလုံငန်းဖြစ်တယ်တဲ့ဖျားသခင်နဲ့တကွသမာတရားနဲ့တန့်ရှင်းခြင်းကိုမုံတီးနေသူများကဂုဏ်တော်ချင်းမွန်းနေတဲ့ကောင်းကင်သားအဖွဲ့နဲ့ပေါင်းစည်းနိုင်မလားဒါမေးစရာမျိုးကဖြစ်ပါတယ်အတိတ်ပြဖျားသခင်နဲ့တန့်ရှင်းတဲ့သူနဲ့အတူတစ်ဖက်ကသမာတရားကိုမုံတီးသောသူများကပေါင်းစည်းနိုင်မလားတဲ့နောက်တစ်ခု ဖျားသခင်ရဲ့သိုးသင်ငယ်နဲ့အတူเนาะဖျားသခင်ရဲ့ဘုန်းတော်ကိုမခံနိုင်တဲ့ပုံကိုယ်တွေပေါင်းစည်းနိုင်မလားဆိုတော့ဒီကပြန်တော့လေ့လာကြည့်တဲ့အခါမှာသိုးတောင်းသောသူနဲ့ဖျားသခင်တားမြစ်တဲ့ဘလို့မှပေါင်းစည်းလို့မရပါဘူးဖျားရှင်ရဲ့သိုးသင်ငယ်ကိုမြင်နိုင်တဲ့ပုံကိုယ်နဲ့မမြင်နိုင်တဲ့ပုံကိုယ်လည်းဘလို့မှပေါင်းစည်းလို့မရပါဘူးဘာကြောင့်လဲဆိုတော့စန့်ကျင်ဘက်ဖြစ်နေတဲ့အ
ရှင်ရဲ့ဘုံတော်ကိုခံနိုင်ခြင်းလေဆိုလို့ရှင်ကောင်းငင်သားနဲ့ထိုက်တန်တဲ့ဇရိတ်တော်ကိုကျွန်တော်တည်ဆောက်ရမှာဖြစ်ပါတယ်ကောင်းငင်နိုင်ငံတော်ကိုယူသွားလို့ရတဲ့အရာသည်ကျွန်တော်ရဲ့ဇရိတ်တော်တစ်ခုသာဖြစ်ပါတယ်ဒီကောင်းငင်နိုင်ငံနဲ့ထိုက်တန်တဲ့ဇရိတ်တော်ကိုကျွန်တော်တည်ဆောက်နိုင်မှသာလျင်ဖျားရှင်ကိုကျွန်တော်ဖူးမြော်နိုင်ခြင်းနဲ့ဖျားရှင်ဘက်မှယက်တည်နိုင်ခြင်းရှိရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်လောကကမ္ဘာမှာအခုနောက်ဆုံးသောအချိန်ကာလမှာအသက်ရှင်တဲ့အချိန်မှာကျွန်တော်ရဲ့အကျင့်စရိတ္တသည်ဖျားရှင်နှစ်သက်သောလူလာသောအကျင့်စရတဲ့ကဲ့သို့ကျွန်တော်လက်ကျင့်တိဆောက်ပြဖို့လိုအပ်ပါတယ်ဖျားသခင်ကြွလာတဲ့အခါကြားမှာပဲဒီအရာကိုကျွန်တော်တိဆောက်မယ်ဆိုလို့ရှိရင်နောက်ချသွားမှာဖြစ်ပါတယ်ဖျားသခင်ကိုစန့်ကျင်တဲ့အသက်တာကကောင်းကင်နိုင်ငံတော်ကိုဝင်ထိုက်တဲ့အသက်တာမဟုတ်ပါဘူးကောင်းကင်နိုင်ငံရဲ့သန့်ရှင်ခြင်းစင်ကြယ်ခြင်းညီသက်ခြင်းကသောတော်သူများအတွက်ဒုက္ခဝေဒနာဖြစ်နေမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့မတူညီတဲ့ဇရိတရှိတဲ့အတွက်ကြောင့်ကောင်းငင်နိုင်ငံတွေသူတို့ကဝင်စားဖို့မထက်တန်တဲ့အရာဖြစ်နေပါတယ်။ဖျားသခင်ရဲ့ဘုံကဖျားသခင်နဲ့ဆန့်ကျင်သောသူများအတွက်ကလောင်ကျွမ်းသောမိဖြစ်နေတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒါကြောင့်မို့လူယုံမှားများလို့ပြောတဲ့အခါမှာသူတို့ရဲ့ကံကျင်မာကိုသူတို့ဘာသူတို့ရွေးချယ်ပြီးတော့အတီးပြုတ်တဲ့ပုံကိုယ်တွေဖြစ်ကြပါတယ်။ကောင်းငင်နိုင်ငံကနေကောင်းငင်နိုင်ငံကိုမဝင်ရဘူးကောင်းငင်နိုင်ငံကနေဖယ်ထုတ်ခံရတယ်လို့ပြောတဲ့အခါမှာဒါသူတို့ကိုယ်တိုင်ရွေးချယ်ရတဲ့အရာတစ်ခုပဲဖြစ်ပါတယ်။ဒါကြောင့်မို့လောကရဲ့အဖြစ်တရားကိုဖျက်ဆီးခြင်းလို့ပြောလိုက်တဲ့အခါမှာသိုးသွမ်းသူသူများအတွက်ဖျားရှင်သည်ဒါဂရုဏာတရားအဖြစ်လုတ်တဲ့လုပ်ငန်းပဲဖြစ်ပါတယ်မြတ်တာပါတယ်ဘုရားရှင်ရဲ့လုပ်ငန်းဘာကြလဲဆိုတော့ဘုရားရှင်ဒီအရာခတ်သိမ်းအပေါ်မှာတတိပေးခြင်းเนาะပြုခဲ့ပြီဖြစ်ပါတယ်ကျွန်တော်ရဲ့ဇရိတ်တာကိုကျွန်တော်တည်ဆောက်ဖို့အတွက်ဘုရားကိုယုံကြည်ဖို့အတွက်ဘုရားရှင်မှာတက်ဆာရှိဖို့အတွက်ဒီအရာကိုဘုရားရှင်ကတည်ဆောက်ထားပြီးဖြစ်ပါတယ်ကြွေးကြော်ထားပြီးဖြစ်ပါတယ်ဒါကြောင့်စီရင်ရချတဲ့အရာမှာဘုရားရှင်ဒီတရားမြတ်တာမှုဆိုတာလူတိုင်းလက်ခံနေမှာဖြစ်ပါတယ်စီတောင်းကြပါစို့အထက်ကောင်းမွန်သားရှိတော်မူသောကျွန်တော်တို့အဖဘုရားရှင်ရဲ့ကြွလာသောအခါမှာသာသီအပေါင်းတို့သည်ဘုရားရှင်ကိုဖူးမြင်နေသောသူများဖြစ်ရန်ကိုရှင်မဇာကောင်းကြီးပေးသနာတော်မူပါထို့ပြင်သာမကမနဲ့လည်းဒီမိမိရဲ့အကျင့်ဇရိတ်တဘုရားရှင်ပေါ်မှာတိဆောက်ထားမဲ့ကောင်းငင်နဲ့သက်ဆိုင်တဲ့ဇရိတ်တော်များကိုကြင့်ကြံပြုမူ၍တိဆောက်နိုင်သောသူများအသည်သည်ဖြစ်စေပါမည်အကြောင်းမြတ်တော်မူသောခရစ်တော်၏နာမတော်အမည်ဖြင့်ဆုတောင်းပါယေရှုရှင်ပါအာမင်